တပ်ဖို့ဆိုတာအလေးအောင်နဲ့ဖန်တီးရတဲ့အနုပညာတစ်ခုပါအလေးအောင်မရှိရင်ကျွန်တော်တို့တပ်ဖို့ဆိုတာလေမရှိနိုင်ပါဘူးအဲ့ဒါကြောင့်မလို့ lighting နဲ့ပတ်တည်တဲ့အလင်းလာရအရင်မြင့်ပြီးလို့ရှိရင် light ဒီလိုရှိရင်အလင်းလာရလမ်းကြောင်းအဲ့ဒီနှစ်ခုကိုလေ့လာတော့ဖို့အင်မတန်အရေးကြီးပါတယ်ပါကြောင့်လဲဆိုလို့ရှိရင်အလင်းလာရအရင်မြင့်နဲ့အလင်းလာရလမ်းကြောင်းပုံမှာမူတည်ပြီးတော့ကျွန်တော်တို့ရိုက်လိုက်တဲ့တပ်ပုံရဲ့ရတာတွေကိုအများကြီးပြောင်းလဲတော့စေပါလေအဲ့ဒါကြောင့်မလို့အလင်းလာရအရင်မြင့်အလင်းလာရလမ်းကြောင်းအဲ့ဒီနှစ်ခုကိုကျွန်တော်တို့တီးကိုတီးထားဖို့အင်မတန်မှလိုအပ်ပါတယ်အလင်းအရင်မြစ်ဗီဒီယိုလေးတစ်ခုလုပ်ထားပါလေအဲ့ဒါကိုအရင်လေ့လာကြည့်လိုက်ကြရအောင်အခုကျွန်တော်ရောက်နေတဲ့ပတ်ဝန်းကျင်ကတော့နေရောင်ဒါလည်းမထီတဲ့တပိအရေးတွေအောက်မှာရောက်နေတာပါအဲ့ဒါကြောင့်မလို့အလင်းရောင်ဒါလည်းထိတွေ့မှုမရှိတာဖြစ်တဲ့အတွက်ကျေပြန့်တဲ့အလင်းအရင်မြစ်အောက်ကိုရောက်နေတယ်လို့ဆိုရမှာပါအဲ့ဒါကြောင့်မလို့လင်းရောင်ဒါလေးထိတွေ့မှုရှိတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ခန္ဓာကိုယ်အရေးကိုလည်းမြင်ရမှာမဟုတ်ပါဘူးအဲ့တော့တဖြည်းဖြည်းနဲ့လင်းရောင်ရှိတဲ့ဘက်ကိုရှောက်သွားကြည့်ပါမယ်လင်းအရင်မြစ်အင်မတန်မှတင်းငယ်တယ်လင်းရောင်အောက်ကိုရှောက်ကြည့်ပါမယ်အင်မတန်မှနေတာနေပါလေတော်တော်လေးကိုဆူးရှာနေတဲ့နေလေးရေကိုရာတူးတူးမျိုးပါအဲ့လိုရာတူးတူးမျိုးဆိုရှင်တော့မြင်တဲ့အတိုင်းပဲကျွန်တော်ခန္ဓာကိုယ်အရေးကပြက်ပြက်တထားကြီးကိုမြင်ရပါတယ်တိပင်းရိပ်တွေတည်ရွေးလေးတွေအဲ့လိုပဲပြက်ပြက်တထားမြင်နေရပါတယ်ဒါကတော့ဆူးရှတောက်ပါလေအလင်းအရင်မြင်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအရေးကြီးတွေကတော်တော်လေးကို sharpness ပြက်ပြက်တထားကြီးကိုမြင်ရမယ်အနေထားမျိုးပါဒါ contrast များလေးလို့ဆိုရမှာပေါ့နော်အဲ့တော့မွေးရည်ဖြစ်တဲ့အတွက်ရာဒီတူကလည်းအများအားပြောင်းလဲနေပါတယ်တပိပိနဲ့နေအောင်ကမိုးတိမ်လေးတွေကွယ်တော့ပြီအဲ့လိုကွယ်တော့ပြီဖြစ်ပြီဆိုလို့ရှိရင်တော့အလင်းရင်းမြစ်ကလည်းပြောင်းလဲတော့ပါပြီအဲ့လိုပြောင်းလဲတော့ပြီဆိုရင်တော့ကျွန်တော်ခန္ဓာကိုယ်ရဲ့အရေးတွေကလည်းတဖြည်းဖြည်းနဲ့ပြောင်းလဲတော့ပြီအခုဆိုရင်တော့တော်တော်လေးကိုအုံပါပြီအဲ့ဒါမိုတာဒီတက်လာပြီပေါ့နော်အဲ့လိုမိုတာဒီတက်လာပြီဆိုရင်တော့ခန္ဓာကိုယ်ကအရေးကလည်းမရှိတော့ဖြစ်သွားပါပြီဆိုလိုတာကတော့ဒီအလင်းရင်းမြစ်ကဆူးရှတဲ့အလင်းရင်းမြစ်ကနေပြီးတော့ကျေပြက်နူးညံ့ပျော်ပြောင်းတဲ့အလင်းရင်းမြစ်ဘက်ကိုပြောင်းလဲသွားတာဖြစ်တာဖြစ်တဲ့အတွက်ဒါကျွန်တော်ရဲ့ခုနပြက်ပြက်တထမြင်နေရတဲ့ခန္ဓာကိုယ်ပေါ်ကအရေးကလည်းပဲအဲမမြင်ရတလို့ဖြစ်သွားတာပေါ့နော်အဲဒါကြောင့်မလို့ဒီအလင်းရင်းမြစ်ကအင်မတန်မှတတိချက်ဖို့လိုအပ်ပါလေလက်ရှိနေရတော့အိမ်ဖုံးနေတဲ့ lighting နေထားမျိုးပါအဲဒါကြောင့်မလို့ဒီလိုတင်ဖုံးနေတဲ့ lighting နေထားဆိုလို့ရှိရင်တော့ဒါကျွန်တော်တို့လင်းရင်းမြေကကျေပြန့်ပြီးတော့နူးညံ့တဲ့ lighting မျိုးကိုရပါတယ်အဲကြောင့်ပေါ့လို့ကျွန်တော်တို့ဒီလို lighting မျိုးနဲ့တပ်ပုံကိုရိုက်မယ်ဆိုလို့ရှိရင်လင်းမကွာဟမှုကိုနည်းစေပဲပြီးလို့ရှိရင်ဒီ subject တွေမှာ shadow ဖြစ်တာတွေကိုလည်းရှိမှာမဟုတ်တာဖြစ်တဲ့အတွက် contrast ကလည်း important ကိုမှနေမဲ့နေထားမျိုးမှာရှိပါလေသူတို့နူးညံ့တဲ့ lighting နဲ့ရိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရိုက်မယ် subject ကလေနူးညံ့တဲ့အနှစ်တရာလေးကိုကျွန်တော်တို့ရမှာပါပုံမှန်နေ့တိုင်းသူကအလင်းရင်းမြစ်ကအင်မတန်တင်းငယ်တာဖြစ်တဲ့အတွက်အလင်းမောင်ကွာဟမှုတွေကိုလည်းများစေပါလေအဲ့တော့ခြိတိုင်းမေးဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစကြေတွေမှာလင်းမောင်ကွာဟမှုကအရင်များနေတာကိုတွေ့ရမှာပါသူတို့ lighting မျိုးနဲ့ကျွန်တော်တို့ပုံရမေးဆိုလို့ရှိရင်တော့ဒီမှာမြင်တဲ့အတိုင်း shadow ကြီးတွေကအင်မတန်များနေပြီးတော့ contrast တွေကိုလည်းများစေပါလေခုနမိုးအုံနေတော့ကနေထိုင်နေရှင်းလိုက်မေးဆိုလို့ရှိရင်တော့ဒီပုံကတော့contrast တွေများရပါမယ်။ဒါပေမဲ့ဒီခုကတော့လင်းရောင်ရှိတာဖြစ်တဲ့အတွက်ဟိုးပေါ်ကဘာမို့
အနေလေးတွေကတော့ပို့ပြီးတော့စူပြီးတောက်ပနေတာကိုမြင်ရမှာပါရရှိတဲ့ပါဝင်ခြင်းဒါမှမဟုတ်တိမ်ဖုံးနေတဲ့အလင်းရောင်မျိုးဒါမှမဟုတ်မိုးအုပ်နေတဲ့နေမျိုးဆိုလို့ရှိရင်အလင်းရင်မြစ်ကကျေပြက်မှာပါအလင်းရင်မြစ်ကျေပြက်နေဆိုလို့ရှိရင်တော့နူးညံ့ပျော့ပြောင်းတဲ့လိုက်တင်မျိုးကိုကျွန်တော်တို့ရမှာပါအဲ့ဒါလိုနူးညံ့ပျော့ပြောင်းတဲ့လိုက်တင်ဆိုလို့ရှိရင်တော့အလင်းမောင်ကွာဟမှုဘာမှ contrast တွေကိုနည်းစေပါလေပြီးတော့ကျွန်တော်တို့ရဲ့အရေးတွေကိုလည်းပိုလင်းစေမှာမဟုတ်ပါဘူးအဲ့ဒါကြောင့်မို့လို့နူးညံ့ပျော့ပြောင်းတဲ့ lighting မျိုးနဲ့ဓာတ်ပုံကိုရိုက်ချင်တယ်ဆိုလို့ရှိရင်တော့အရေးတွေရှိတဲ့နေရာတွေမှာဒါမှမဟုတ်တိမ်ဖုံးနေတဲ့အလင်းရောင်မျိုးအောင်မှာဒါမှမဟုတ်မိုးအုပ်နေတဲ့လင်းရောင်မျိုးအောင်မှာရိုက်တင်ပါလေတခုတည်ထားမှာကအဲ့တလူပုံမျိုးဆိုလို့ရှိရင်တော့ flat ဒါမှမဟုတ်ပုံပြားတယ်လို့လည်းတချို့ကဆိုကြပါတယ်ဒါကတော့မိမိရဲ့အကြိုက်ပုံမှာပဲမူတည်တယ်လို့ထင်ပါတယ်စန့်ကြည့်ပဲအိမ်တန်းမှဆူရှာတဲ့နေအလင်းရောင်အောက်မှာကျွန်တော်တို့ဓာတ်ပုံကိုရိုက်မယ်ဆိုလို့ရှိရင်တော့ဆူရှာတဲ့အလင်းရောင်ဖြစ်တဲ့အတွက်အလင်းမောင်ကွာဟမှုကိုများစေပါပါတနည်းအားဖြင့် contrast များတယ်လို့ဆိုကြပါတယ်အဲ့ဒီလိုအလင်းရင်မြစ်ဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့လူရိပ်တွေကိုလည်းအလင်းကလင်းလင်းတလို့ကျွန်တော်တို့ရဲ့အရေးတွေကလည်းအင်မတန်မှပြည့်ပြည့်တတကြီးပေါ်လာပါပါအဲ့ဒီလိုအလင်းရင်မြစ်မျိုးကြောင့်အလင်းမောင်ကွာဟမှုတွေကိုများတာဖြစ်တဲ့အတွက်အထူးသဖြင့်လူပုံတွေကိုရိုက်တဲ့နေရာမှာအလင်းရောင်ကဒီနေရာကိုလာတယ်ဆိုရင်ဒီဘက်ချက်မှာကတော့ဒါအရေးရှယ်ဒိုကြီးတွေဖြစ်နေမှာတော့ကျိန်းတယ်ပါလေဒါလည်းပဲမိမိရဲ့နေတဲ့မှုပုံမှာမူတည်ပြီးတော့အလင်းလာရလမ်းချောင်းကိုတည်ထားပြီးတော့ဒီချက်ပြီးတော့မှရိုက်တော့ဖို့အင်မတန်မှအရေးကြီးပါလေကဲကျွန်တော်တို့အင်ဒိုစတူဒီယိုမှာဒီအလင်းအရင်မြင်တဲ့အလင်းလာရလမ်းကြောင်းနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့လေ့လာတွေ့ကြည့်ကြရအောင်အဲ့တော့ကျွန်တော်တို့ဒီစတူထပ်မတုံးတဲ့လေးဒီလိုက်တင်ကတော့တဘာဝနေရောင်ကိုကုစားပြုထားတဲ့လိုက်တယ်ပါတနည်းအားဖြင့်တဘာဝနေအလင်းရောင်ကိုတုထားတဲ့လိုက်တင်မျိုးပါအဲ့တော့ကျွန်တော်တို့သူတို့ဆူရှာတဲ့ဒီအောင်မျိုးဆိုလို့ရှိရင်နေတာတဲ့နေချစ်ချစ်တော့ပူတဲ့နေရဲ့ lighting မျိုးကိုကိုစားပြုထားပါတယ်အဲ့တော့ lighting မျိုးဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာနေတာတဲ့နေမှာလိုပဲအလင်းရောင်ထိတဲ့အပိုင်းနဲ့မထိတဲ့အပိုင်းရဲ့အလင်းမောင်ကွာဟမှုကအင်မတန်ကများပါတယ်တနည်းအားဖြင့် contrast များတာပေါ့နော်အဲ့တော့ဒီ lighting ကနေကိုကိုစားပြုထားတယ်တနည်းအားဖြင့်နေလုံးကိုတူထားတာပါเนาะနေလုံးအတူတူပဲဆိုရမှာပါလीအဲ့လိုနေလုံးကိုတူထားတဲ့ lighting ဖြစ်တာဖြစ်တဲ့အတွက်ဒီလို lighting မျိုးမှာ studio lighting မှာပေါ့เนาะကျွန်တော်တို့ဒီမိုးအုပ်နေတဲ့နေလိုမျိုး lighting မျိုးဥပမာအဲလီယန်ဆူရှာတောက်ပတ်နေတဲ့ lighting ကနေနေလုံးအောက်ကိုတိမ်နေဖုံးသွားတဲ့ lighting မျိုးနောက်ပြီးတော့အရေးတွေအောင်ပါဥမာဟိုနေအလင်းရောင်နဲ့ဒါရိုက်ထိတွေ့မှုမရှိတဲ့အရေးတွေအောင်ပါရှိတဲ့ကျေပြန့်တဲ့အလင်းရောင်ပြုံးဖန်တီးချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ diffuser ပါနော်ဒီ diffuser ကိုဒီအလင်း lighting ရဲ့ရှေ့မှာထားဖို့လိုအပ်ပါတယ်အဲ့လိုရှေ့မှာထားတဲ့နေရာမှာလည်းပဲအိမ်မှာမှဒီချက်ဖို့လိုအပ်တာကတော့ဒီအလင်း lighting နဲ့ဒီ diffuser ရဲ့အကွာအဝေးကိုလည်းကျွန်တော်တို့တည်ထားမှာပါဥပမာ
ဒီလိုအရင်ကတဲ့ဆိုလို့ရှိရင်တော့နေလုံးကိုတိမ်ပါပါလေးဖုံးလွှမ်းတော့တယ်လင်းရောင်မျိုးပေါ့နော်နေလင်းရောင်ကိုနေလုံးကိုတိမ်ပါပါလေးဖုံးလွှမ်းတော့တယ်ဆိုလို့ရှိတော့အရေးကတော့အနည်းငယ်ကြံပါပါဘာ sharpness လို့မဖြစ်ဘူးဒါပေမဲ့ soft shadow ကြီးတွေကျွန်တော်ကြံနေပါပါအဲ့တော့သူတို့ခွာလိုက်မင်းဆိုလို့ရှိရင်တော့နေလုံးအောင်မှာကျွန်တော်ဒီမိုတာတို့တိမ်ထူကြီးတွေရောက်လာတာဖြစ်တဲ့အတွက်အလင်းရင်မြေကဆူးရှက်တဲ့အလင်းရင်မြေကနေကျေပြန့်တော့တဲ့အလင်းရင်မြေကိုပြောင်းသွားတာဖြစ်တဲ့အတွက်ဒီကျွန်တော်တို့ရဲ့ဒီရှဲဒိုးကြီးတွေကိုပျောက်သွားစေမှာပါဒီဒီဘော်ဒီယာလေးတွေကိုကျွန်တော်ခုနည်းနည်းလေးနမူနာလုပ်ပြချပါမယ်အဲ့တော့ဒါကတော့အခုဒီ LED light တွေနဲ့ diffuser တော်တော်လေးကိုကတ်ထားပါလေဒါကဆူးရှက်တဲ့အလင်းရင်မြင့်အတိုင်းတွားတာဖြစ်တယ်အဲကြောင့်မို့လို့ဒီမှာလေးအောင်ထည့်တဲ့ဒီဘက်ခြမ်းမှာသူ့ရဲ့နှာခေါင်းရဲ့ဘက်ခြမ်းမှာ shadow ကြီးတွေဖြစ်နေအောင်မရမှာပါဒီမှာ shadow ရဲ့အရေးဆိုရင်တော်တော် sharpness ဖြစ်နေတာပါနော်အဲ့တော့ဟိုပြီးအဲ့တော့နေလုံးအောင်မှာတိမ်ပါပါတွေဖုံးလွှမ်းတော့တဲ့နှစ်တာရကိုဖန်တီးကြည့်ပါမယ်ဒီဗီဇာကိုဒီ LED ရဲ့ light တွေနဲ့ပရော်ဘေခွာထားလေးဆိုလို့ရှိရင်တော့အဲ၃လက်မှတ်လောက်ပဲခွာထားပါတယ်အဲ့ဒါဆိုရင်မကြည့်ကြည့်လိုက်ပါ shadow ကြီးကခုနလောက် sharpness မဖြစ်တော့ဘဲနဲ့နည်းနည်းဖြော့ဖြော့လေး shadow လေးဖြစ်သွားပါတယ်နည်း soft shadow လေးဖြစ်သွားပါပြီဟုတ်ပြီအဲ့ဆိုရင်ကျွန်တော်ထပ်ပြီးတော့ခွာလိုက်ပါမယ်အခုဆိုရင်ကျွန်တော်တို့ဒီ LED light တွေနဲ့ diffuser ကပရော့ကွာလေးဆိုလို့ရှိရင်တော့အဲ6လက်မှတ်ကနေ9လက်မှတ်လောက်ထိကွာထားတဲ့အနေအထားမျိုးပါအဲအဲ့လိုခွာလိုက်တော့ခုနလက်စားလို့ရှိရင်ဟိုဘက်ခြမ်းကဒီနှာခေါင်းရဲ့ရေကမရှိတော့ဖြစ်သွားပါပြီထပ်ပြီးတော့ခွာလိုက်ပါမယ်အခုဆိုလို့ရှိရင်ဒါတပေးကြောကြောအဲတပေးခွဲလောက်ထိခွာလိုက်တာပါအဲ့လိုခွာလိုက်တော့ဘာဖြစ်သွားလဲဆိုလို့ရှိရင်သူ့ရဲ့ဟိုဘေးကအဲဒီနှာခေါင်းရဲ့အရေးကလုံးဝလုံးဝမရှိတော့တဲ့အနေအထားမျိုးဖြစ်တော့ပါပြီအဲ့လိုခွာလိုက်ခြင်းအဖြစ်နေလုံးအောက်ကိုတိမ်ထူကြီးတွေဒါမှမဟုတ်မိုးဓာကြီးတွေဝင်ရောက်သွားတာဖြစ်တဲ့အတွက်ဒီ shadow တွေ contrast တွေကိုနေရောစေပြီးတော့နူးညံ့ပြည့်ပြည့်တဲ့ဒီအလေးရင်မျိုးကိုကျွန်တော်ရသွားတဲ့အနေအထားမျိုးပါဒါအရေးအောက်မှာရမယ်ဆိုရင်လည်းပဲဒီလိုအနေအထားမျိုးတွေဒီလိုလိုက်ဒီရင်းမြမျိုးလေးပေါ့နော်အဲ့တော့ဒီမှာဒါကလုံးဝအလင်းရင်းမြကဆူရှက်တဲ့အလင်းရင်းမြ lighting shadow ကြီးတွေကတော်တော်လေးကို sharp နေဖြစ်နေတယ်အဲ့တော့တိမ်ဖုံးသွားပါပြီတိမ်ဖုံးသွားတဲ့အနှစ်တရာကိုပြလိုက်တာပါအဲ့တော့ပုံမှန်မြင်တဲ့အတိုင်း shadow ကြီးတွေမရှိတော့ပါဘူး okay